အားလုံးပဲမင်္ဂလာပါ။မိုက်တီမြန်မာမပြန်လဲကြိုးစားပါတယ်။ကျွန်တော်တို့ရေဟောအီတီပါ။ကျွန်တော်တို့အဲတင်းဒီနေဘက်မှာလဲတည်င်းနေတောက်လျှောက်ထွက်နေတယ်ပေါ့နော်။ဒီကနေ့ရက်ပိုင်းကအဲတင်ငန်းညီတော်ကျူက356 356 356 359နော်။တုံးရင်ပေါ့နော်။အဲတုံးရင်တပြူပါဘူး။ကျူကတစ်ခုလုံးတက်ချတယ်။လမ်းပြူထောင်းတယ်။လူကြီး600နဲ့18ရောက်လာပြီနော်။အော်ပြီးခဲ့ရကဒီတည်နေဒီဝါသားတဲ့တည်နေကျွန်တော်တို့ကြားနေရတယ်ပေါ့နော်။အဲ့တော့အပေါ်မှာတွေဝါရဖြန့်မီဒီယာကတော့ဒီတည်ကိုမိမိရောပြောတယ်။ပြီးလို့ရှင်ဒီဟာဘာမှမဟုတ်တဲ့ပုံစံပေါ့နော်။စစ်တပ်ရဲ့အလုံဆုံးလုပ်နေတဲ့အကြောင်းလေးဝါရဖြန့်ပြီးတော့မှသူ့လူသူပြန်နှစ်သိမ့်တဲ့ဇကားတွေပြောထားတာရှိရပါတော့အဲ့တော့ကျွန်တော်ဒီနေ့အဲတရင်နေတဲ့ကျွန်တော်ပြောပြီးတော့ဗီဒီယိုဖိုင်လည်းကျွန်တော်မတင်ဘူးကျွန်တော်ကြော်မျိုးမေးတယောက်တည်းကိုပဲကျွန်တော် reaction လုပ်ဒီကောနော်အဲ့ဒါလေးကျွန်တော်တင်ဆက်မယ် now ချိန်ရရပါတော့နောက်ဗီဒီယိုတစ်ပုတ်တင်ပါတော့နောက်ဗီဒီယိုတစ်ပုတ်မှာတော့ကျွန်တော်တရင်နေပြောမယ်ဗီဒီယိုဖိုင်လေးတင်ပေးမယ်ပေါ့နော်အခုဒီကတော့ကျွန်တော်ကြော်မျိုးမင်းကိုပဲအဓိကဦးတည်ပြီးကျွန်တော်ဝေရှင်လောက်ချင်တော့ဟုတ်အဆောလို့ရှင်ကျွန်တော်တို့ကြုံမျိုးမင်းကိုအရင်ကြည့်လိုက်အောင်အဲ့အတွက်ပထမဆုံးပြောမယ်တရင်ကတော့တကယ်ညီနောင်မြောက်ရီနာတိုက်ပွဲအကြောင်းနေပေါ့နော်ဆိုတိုက်ပွဲအကြောင်းကတော့အများကြီးပြောစရာမရှိပါဘူးခင်ဗျားတို့တွေအနေနဲ့ဒီတခြားဟိုဘက်ကကရင်ဘက်ကကရင်ဘက်ကမီဒီယာတော်များထုတ်ပြန်ချက်တွေနောက်ပြည်ပြည်မီဒီယာတော်များထုတ်ပြန်ချက်တွေဖတ်ပြီးတော့ပြီးထင်တယ်ဖတ်ပြီးပြီးတော့တချို့တွေကလည်းဟိုစစ်တပ်ထက်တောင်စစ်တပ်နတ်ဆက်ကားထက်တောင်ပို့ပြီးစိုးရင်ကြတဲ့လူတွေရှိနေတာသွားတွေ့ရတယ်ဆိုတော့ကျွန်တော်အများကြီးထူးခြားပြောစရာမလိုပါဘူး။တင်ငန်းကျင်တော်မှာရှိတဲ့တပ်မတော်တပ်ရင်းတွေလက်နက်ချသွားတာတွေဆုတ်ပြီးလိုက်ဆုတ်ခွာသွားလိုက်ရတာတွေအဲ့ဒါတွေအကုန်ဖြစ်ပေါ်သွားတယ်။အဲ့တော့တင်ငန်းကျင်တော်ကိုတော့ဒါဒီ KNL နဲ့ PDF ပူးပေါင်းဖွဲ့တွေထိန်းချုပ်နိုင်ခဲ့တယ်ဆိုတော့ဒါ confirm ဖြစ်သွားတယ်ပေါ့နော်။ဆိုတော့သိကြတယ်ပေါ့။ဆိုတော့ပြောရရင်တော့တည်င်းတွေကဟိုဘယ်နဲ့နေလေတော့ကလေးကအုံးထားတယ်ပေါ်လို့ရည်ကြီးဟာပေါ်လို့ရည်ကြီးအာစစ်တပ်ကဘယ်မှချောင်းနိုင်ဘူးလားဘာလဲညာလားစသဖြင့်ပုံစံမျိုးစုံနဲ့လူတွေကြားတဲ့ကိုအဲ့ဒီတည်င်းချက်လက်ကိုရောက်အောင်လို့လူကြီးကြတဲ့ပုံစံမျိုးစုံတွေဟိုစစ်တပ်ဘက်တော်သားလူလူတပ်မတော်ထောက်ခံသူလူလူအာနတ်ဆာကဘက်တော်သားလူလူတင်းကြီးအေးချမ်းကြီးလူလားသူလူလူကိုအားလူဒီယာလူလူနဲ့ဝါရဖြန့်တဲ့အုပ်စုကလည်းပုံနေချင်းနဲ့ရှိတယ် Facebook ပေါ်မှာလူ Telegram မှာ TikTok မှာ YouTube မှာစသဖြင့်အများပေါင်းဆောင်ရှိတယ်အဲ့လိုပဲတကယ်ကိုမချိမချမ်းဖြစ်နေတဲ့အုပ်စုကတစ်သက်တစုအာမချိမချမ်းဖြစ်ချင်အောင်ဆောင်ပြီးတော့လာပြီးခက်နေတာခက်နေသူရည်သူလုပ်တဲ့အုပ်စုကတစုအဲ့လိုပေါ့အဲ့လိုအုပ်စုအုပ်စုကိုကွဲသွားတယ်နောက်တော့တကယ်ကိုပဲသူကနိုင်လို့ဝမ်းသာပြီးပျော်နေတဲ့အုပ်စုကတစုအဲ့လိုပျော်ခွဲခွဲသွားတယ်ပေါ့နော်အဲနိုင်လို့ဝမ်းသာတာတော့ငါတို့အုပ်စုပေါ့ကွာသူကဆိုလိုချင်တာပေါ့အဲဒီစစ်တပ်ဘက်ကလူလူအယောင်ဆောင်ပြီးတော့ပေါ့နော်စစ်တပ်ကိုဘလိန်းနေတဲ့အဖွဲ့စစ်တပ်ကိုအပြစ်ပြောနေတဲ့အဖွဲ့ပေါ့နော်အဲအဲ့အဖွဲ့ရှိနေပေါ့နော်တကယ်ဝမ်းနေနေတဲ့အဖွဲ့တည်းရှိနေပေါ့သူကဒါကိုပြောချင်တာပေါ့အဲနိုင်လို့ပျော်နေတဲ့အဖွဲ့ကတော့ငါတို့အဖွဲ့ပေါ့နော်ဒီမင်းကိုကောင်းကောင်းကြီးရှင်းထုတ်သွားပါဟုတ်လားဆက်ပြောကြည့်တော့တည်င်းနေမှာကဒီနေ့ဒီသင်ငန်းကြီးတော်သင်ငန်းကြီးတော်ဒီတက်စကန်းကြီးကြာရှုံးတယ်ပေါ့ဟိုတက်ကရှုံးသွားတယ်ပေါ့သင်ငန်းကြီးတော်ကတက်ကရှုံးပြီးနောက်ဆုတ်ပေးလိုက်ရတာဖန်ခံလိုက်ရတာစသဖြင့်ဒါတွေဖြစ်တာတွေကဖြစ်တာဖြစ်စဉ်တွေဖြစ်တာတွေပတ်သက်ရင်အမ်လူတွေတည်င်းနေရရောထွေးနေရရှိတယ်တချို့ကသင်ငန်းကြီးတော်ရသွားပြီးတဲ့နောက်မှာအခုကောလာလာတွေဆက်ထွက်နေရမြောက်ရီပါမြောက်ရီမျိုး PDF တွေနိုင်ရပါပြီ KNL ကထိန်းချုပ်နိုင်ခဲ့ပြီဆိုတဲ့ပုံစံမျိုးဝါရဖြစ်နေတာတွေ့ရတယ်ဆိုတော့ကျွန်တော်တို့လည်းဒါကိုသိသိချင်းသွားတယ်သိချင်းသွားတယ်ဒါပေမဲ့ကျွန်တော်ညနေဒီနေ့ညနေအထိconfirm ရတဲ့တရင်ကိုပြောပြကြည့်ပါမယ်ဒီနေ့ညနေဒီ confirm ရတဲ့တရင်ကိုတင် confirm ရတဲ့တရင်ကတော့အချားမဟုတ်ဘူးเนาะဟောမြောက်ရီမျိုးရဲ့ညနေ9:45 6:00လောက်ချိန်ပေါ့6:00လောက်ဒီအချိန်ဒီနေ့6:00ရဲ့ညနေ6:00လောက်ချိန်ညမျိုးပေါ်မြောက်ရီမျိုးပေါ်ကြီးစံတစ်ချက်တော့ကောင်းကောင်းမကြပါဘူးတဲ့ချက်မကြဘူးအဲ့လိုပဲမျိုးပေါ်မှာလေးနေပြန်ဝဲနေရမျိုးလည်းမရှိဘူးညနေကြီးပြက်ခတ်တဲ့အတန်နေဆိုရလဲရခိုင်လေးတွေနဲ့သိမထူးထူးမခြားနာပဲရှိတယ်ပို့ထူးထူးရှားဖြစ်နေတာမရှိဘူးတဲ့ပြီးတော့2:05တက်ရင်နှစ်ခုငါတည်ရင်လဲကြာသွားတာမဟုတ်ရှိသေးဘူးတဲ့ကြာသွားတာနောက်ဆုံးပေးရတယ်မရှိသေးပါဘူးမြောက်လိမျိုးဟုတ်ကဲ့နော်တင်ငန်းကြီးတော်ပြောတော့မဟုတ်သေးဘူးဆိုတင်ငန်းကြီးတော်မြောက်လိစားရတယ်ခွဲလှမ်းတစ်ခေါ်တော့ကြားတယ်ပေါ့ပဲအဲ့လိုဖြစ်ဖြစ်ပေါ့ဆိုတာတော့နီးတယ်နီးလွန်းတာကိုဥပမာပေးရနော်ဒါကြမဖြစ်နိုင်ပါဘူးကွာပြောနေမှာဆိုလို့နီးလွန်းတာကိုဥပမာပေးခြင်းကိုလှမ်းခေါ်တော့ကြားတယ်လို့ပြောတာပါနော်ဆိုနှစ်ခုငါတည်ရင်ကကြာတာမရှိသေးဘူးအဲ့လိုပဲဒီကောလာလာဖြတ်နေလူတွေကတော့ဒီမြောက်လိမျိုးမှာရှိတဲ့လူတွေဩတောင်းနေပြအောင်ကောလာလာဖြတ်နေလူတွေသက်ရှိတယ်ဘယ်လိုယူခြင်းတော့မသိပါဘူးတဲ့ကိုယ့်အကူကြည့်ပြီးသားစဉ်းစားကြပါဆိုတော့မျိုးတချို့ကရေးလာတွေ့ရတယ်အဲ့လိုပဲ
မနေ့ပိုင်းမှာမြောက်ရီမျိုးကဒီမနေ့ပိုင်းရစဒီနေ့မနေ့ပိုင်းမနေ့ညနေလောက်ကစမယ်ထင်ပါတယ်ဒီမနေ့ညနေလောက်ကလည်းဒီနေ့မနေ့ပိုင်းနေ့လယ်ပိုင်းအထိကမြောက်ရီမျိုးပေါ်မှာရှိတဲ့ဖုန်းလိုင်းတွေသူတို့မြန်မာဖုန်းလိုင်းတွေအကုန်လုံးကဖုန်းဆက်လို့မရတော့ဖုန်းဆက်လို့မရတော့ဖုန်းဆက်တယ်မရတော့ဘယ်နဲ့ဖုန်းလိုင်းတွေကတော့ပြတ်တောက်ကုန်တယ်ပြတ်တောက်ကုန်တော့တော်တော်များဒါစိတ်ပူကြတာပေါ့ဖုန်းလိုင်းတွေပြတ်တောက်ကုန်ပြီဆိုတော့မြောက်ရီမျိုးကြီးပါပါသွားပြီဆိုတော့စိုးရင်ကြတာရှိတယ်ဒါပေမဲ့ time phone နေနဲ့ internet တွေရှိတယ် internet တွေရှိတယ် internet တွေကရနေနေတယ် time phone ကရနေနေတယ်အဲ့တော့အဲ့ဒါတွေအဆက်အသွယ်ရနေတယ်ပြောစကားအရဆိုရင်မြောက်ရီမျိုးကပုံမှန်အတိုင်းသွားလာမပြည့်နေတိုင်းလေးရှိပါတယ်ဘာမှမတူကြပါမြောက်ရီမျိုးကို pdf တွေ knl တွေသိမ့်ပိုင်နိုင်တယ်ဆိုတာမျိုးမဟုတ်သေးပါဆိုတာမျိုးသူအတိအကျပြောကြတယ်ဆိုတော့ဖြစ်သွားတာကဘာလဲဆိုတော့ phone line တွေအခုတင်ငန်းညီတော်တို့ဘာလို့မတိုက်ပွဲတွေကြီးကြဖြစ်တော့အဲ့ရနေပြီးတော့အိုင်းနာပတ်ပတ်လေးမြောက်ရီနဲ့ဒီနေတာတော်တယ်မှာတိုက်ပွဲတွေကြီးကြကျေပြန်ဖြစ်လာတဲ့ခါကျတော့အိုင်းနာမှာရှိဆက်သွယ်ရေးတာဝါတိုင်းတွေကျိုးကုန်တာတွေပောက်ကွဲပျက်စီးကုန်တာတွေထိခိုက်တာတွေဖြစ်ကုန်တယ်ဖြစ်တော့ဆက်သွယ်ရေးလိုင်းတွေပြတ်တော့ကုန်တယ်ဒီသဘောပဲဘာမှဟိုဖြစ်တာမဟုတ်အစိုးရအနေနဲ့ပြီးတော့ဆက်သွယ်ရေးလိုင်းဖြတ်ချတာလည်းမဟုတ်ဘူးအားလုံးကစိတ်ထဲမှာတချို့တွေဆဲနေကြရှိတယ်မနိုင်တော့လို့ပါဗျာမနိုင်တော့လို့ဟာတော်ရနေချိုးဟိုဆက်သွယ်ရေးလိုင်းဖြတ်တော့ပြလိုက်ပြီလို့ချောပြောကြတယ်မဟုတ်ဘူးကြမနိုင်တော့လို့ဆိုတာတဲ့နိုင်တာမနိုင်တဲ့ဆက်သွယ်ရေးတာဝါနေချိုးကုန်ပျက်စီးကုန်တော့ဗျဟိုထားတော့တိုက်ပွဲဖြစ်တော့လက်နက်ကြီးနဲ့ပြတဲ့အွန်လိုင်းဖုန်းကွမ်းနဲ့ပေါက်ကွဲတဲ့ဆက်သွယ်ရေးတာဝါနေကလုံးအထဲမှာရှိတဲ့ system error ဖြစ်ကုန်မယ်မီးတွေပြတ်ကုန်မယ်အဲ့ကကြတော့မရတော့ဘူးဆိုတော့အဲ့ကြောင့်ဖြစ်တာတဲ့ဆိုတော့ဟိုပြောရရင်တင်ငန်းညင်အောင်ပဲတင်ငန်းညင်အောင်ပဲအချမ်းမှာအကြီးကျယ်ဖြစ်ခဲ့တာတော့ဖြစ်တယ်ဖြစ်ပြီးတော့ဒါပေမဲ့ဟိုမှာတော့မြောက်ရီမှာဘာမှတိတ်ရင်အဖတ်မဖြစ်ဘူးအဲ့ကြောင့်မြောက်ရီကိုရတယ်ဆိုရင်စကားလုံးတွေကတော့မှားပါတယ်တင်ငန်းညင်အောင်ကိုရတယ်ဆိုတာဆိုရင်တော့မှန်ပါတယ်ဒီလိုမျိုးကျွန်တော်ခွဲပြောပေါ့နော်တင်ငန်းညင်အောင်လည်းသူတို့တိုက်နေတာတော်တော်ကြာခဲ့ပါပြီတင်ငန်းညင်အောင်တော်တော်တိုက်တာကြာပြီဟိုပြီးရတော့လည်းတော်တော်ကြီးကျယ်တိုက်ခဲ့တယ်အခုလည်းတိုက်တယ်အခုတော့ဒါတင်ငန်းညင်အောင်မရှိရင်တတ်မလို့တိုက်ရင်းနေရှိတဲ့အားတွေအကုန်လုံးတော်တော်များသိမ့်ပိုက်နိုင်တယ်ဆိုပြီးတော့သူတို့ဘက်ကထုတ်ပြန်တယ်ဟိုက KL ပြုတ်ထွက်ကြမှာဆိုလို့ရှိရင်ဘလို့ထွက်တာဆိုတော့တင်ငန်းညင်အောင်မှာရှိတဲ့ဟို viewer စခန်းကိုတဲ့ပြီးခဲ့တဲ့ April 9ရက်နေ့ည8:00လောက်ကစပြီးဝင်တိုက်ခဲ့တဲ့ဒီနေ့နေ့လည်း7နာရီလောက်အချိန်ဒီနေ့ဒီနေ့နေ့လည်း7နာရီခွဲကျော်တော့7နာရီလောက်အချိန်လောက်ပေါ့တဲ့ဒီစစ်တပ်ရဲ့အဲ့ဒီ1068လောက်တရားခြေချခဲ့တဲ့အဲ့ဒီတင်ငန်းညင်အောင် viewer ပေါ့1068ဆိုကျွန်တော်တော့မမွေးသေးပါဘူးနော်မမွေးသေးဘူး68ဆိုကျွန်တော်တော့မမွေးသေးဘူးဆိုတော့နှစ်ပေါင်းမနည်းတော့ဘူးဗျာပြောရင်တော့68ဆိုနှစ်ပေါင်း60ဒီပါရှိလာပြီပေါ့နော်နှစ်ပေါင်း60မပြည့်ပြည့်ပေါ့နော်68ပြည့်ပြည့်ရှိလာပြီ50နှစ်ပေါင်း50လို့ရှိရဲ58နှစ်ရှိပြီပေါ့ဒီလိုပြောမှာ58နှစ်ရှိသွားပြီဆိုတော့အော် sorry နှစ်ပေါင်း56နှစ်ရှိသွားပြီပေါ့လားနှစ်ပေါင်း56နှစ်ရှိသွားပြီဖြစ်တဲ့အဲ့ဒီသင်ငန်းကြီးတော်မှာရှိတဲ့ viewer ကုန်းတက်မလို့ viewer ကုန်းကိုတဲ့တို့အနေနဲ့ KNL တက်ကနေပြီးတော့တိတ်ပိုက်နိုင်ခဲ့ပြီဆိုပြီးတော့ကျင်းညာတယ်ဒီနေ့နေ့လယ်ပိုင်းမှာ7နှစ်လောက်မှာကျင်းညာတယ်အဲ့တော့တိတ်ပိုက်နိုင်ခဲ့ပြီအဲ့တော့အဲ့ဒီမှာတက်မလို့ဘက်ကအရာရှိတွေတော်တော်များတို့ဖမ်းဆီးရမိတယ်ပေါ့ဗျာအရာရှိစဉ်68ယောက်လို့တပ်သားအစဉ်400ကျော်ပေါင်း489ယောက်လို့စသဖြင့်ပေါ့ရဲမင်းနဲ့သူ့မိသားစုဝင်ပါဝင်စုပေါင်း140လို့ plus ပေါ့နော်အဲ့ဒါပေါင်းပြီးတော့စုပေါင်း600ကျော်ပေါ့ဗျာလူ600ကျော်ကိုလက်နက်ခဲရည်နဲ့သူတို့တိမ့်ပတ်ရရှိခဲ့တယ်လို့ KNU ကထုတ်ပြန်တယ်ထုတ်ပြန်ပြီးတော့ကဲတော့ထုတ်ပြန်ပြီးတော့ရှင်းပြရအောင်တော့တို့တင်ငန်းကြီးအောင်ရပြီလို့ပြောတယ်မြဝတီကိုတို့ထုတ်ပြန်ထားခြင်းမရှိဘူးအဲ့တော့လူတွေကြားထဲမှာသတင်းတွေကစကားတွေကကထွက်တော့တာမြဝတီကိုရတယ်ဆိုပြောတာဆိုတော့တင်ငန်းကြီးအောင်ကတော့ပွင့်လို့ပြောရင်ဟိုတွင်လဲသေးတယ်မြို့လဲသေးတယ်ပြီးရင်တက်ကဘီဝါကုန်းဆိုတာတုံးရင်တဘီဝါပေါ့နော်တုံးရင်တဘီဝါရဲ့နောက်ဆုံးဘီဝါကုန်းမှာတော့ဟိုနောက်ဆုံးပြေးလိုက်ရတာဖြစ်သွားတယ်တကယ်တိုက်ရေးဆိုတော့နေလားငါးလားတိုက်ရေးဆိုတော့ကိုဘကအင်အားတော်တော်များတယ်ဟောလူနဲ့တုံးတော့ဟုတ်တယ်တစ်ဖက်ကလူနဲ့တုံးတယ်လူနဲ့တုံးတိုက်နေတဲ့အချိန်မှာတက်ဘက်ကလူနဲ့ပြန်တုံးနိုင်လို့ခက်တယ်တက်မှာလူနဲ့ပြန်တုံးအကန့်အသတ်ရှိနေတယ်ပြီးတော့တက်မှာမိသားစုဝင်ရှိတယ်ဆိုတော့သူတို့တိုက်ပွဲဆက်တိုက်ရဲဆိုရင်အကုန်လုံးသူ့မိသားစုဝင်ကလေးငယ် PC ပေါက်စားလေးတွေအကုန်သေသွားနိုင်တယ်အဲ့တော့တက်ကနောက်ဆုံးမှာစဉ်းစားပုံစဉ်းစားပြီးပြောင်းသွားပုံရတယ်တက်စဉ်းစားပုံစဉ်းစားပြီးတက်အဲ့အခြေဆိုင်ပဲ view ဟာတက်တယ်တောင်းရှိတယ်ပြီးစဉ်းစားပုံစဉ်းစားပြောင်းသွားပုံရတယ်ပေါ့ဒါကြောင့်မလို့သူတို့ဟိုဘာခေါ်လဲဆိုတော့လက်နက်ချတယ်ပေါ့အလံပြူပြတယ်ပေါ့အလံပြူပြတယ်ဆိုပြီးတော့ကိုယ့်ဘက်ကိုရှုံးပေးလိုက်တယ်ပေါ့ဗျာအဲ့လိုဖြစ်သွားတယ်ပေါ့ဆိုတော့တက်မှာကအကန့်သတ်ရှိတိုက်ပွဲတွေမှာခင်ဗျားတို့ဟိုတချို့ information တွေကျွန်တော်ပြောလို့မကောင်းလို့လားကျွန်တော်ပြောရခက်တယ်ပြောလို့ခက်တယ်ဆိုတာရှင်းရှင်းလေးပြောတာပါခင်ဗျားတို့တချို့ဟာတွေဟိုမီဒီယာကနေပြောလို့မရတဲ့အရာတွေအများကြီးရှိတယ်တချို့ခဏလေးမင်းအဲ့ဒါမပြောသူအဲ့ဒါမပြောခင်ပါနော်မြောက်ရီရလားမရလားဆိုတဲ့စကားရယ်နောက်ပြီးတော့ဒီ internet phone line တွေဖြတ်တဲ့ကိစ္စရယ်ပြောမယ် internet phone line တွေကဖုန်းလိုင်းတွေတွားတဲ့ပုံစံကကျွန်တော်တို့ပြစ်စကံပုံစံမျိုးပေါ့နော်တာဝါတိုင်းဒီဇိုင်းလောက်ကျိုးသွားလို့ပြဿနာမရှိဘူးဒါနော်ပြစ်စကံပုံစံမျိုးတွားတော့အဲ့ဒါမျိုး၅ခု၅ခုတနေရ၅ခုအခုကမှ၅ခုတနေရဒါမျိုးတွားတော့နော်တွားတော့မင်းပြောသလိုမျိုးသူပြောသလိုမျိုးပေါ့နော်တာဝါတိုင်းဒီဇိုင်းလောက်ကျိုးသွားပြီးဆက်တယ်ဖုန်းလိုင်းတွေဖြတ်တယ်ပါညာဆိုတာဒါကဟိုတော်တော်မဖြစ်နိုင်တဲ့ကိစ္စပေါ့နော်မဖြစ်နိုင်ဘူးပေါ့မဖြစ်ဘူးမဖြစ်တာပေါ့နော်အဲ့တော့ဘာလဲဆိုတော့
ဒီတငန်းကြီးနောက်မှာရှိတယ်တငန်းကြီးနောက်မှာရှိတယ်တရင်၃ရင်းပေါ့နော်တရင်၃ရင်းကသူကကျွန်တော်တို့ဒီအာရှလမ်းမကြီးရေးပါကအာရှလမ်းမကြီးလမ်းဟောင်းပေးပါကတုံငါကရှိတယ်အဲ့လမ်းဟောင်းပေးရတယ်ဆိုတော့ဆက်သွားတာလို့ရှင်ဟိုဘက်မှာတုံငါ၆ရှိတယ်အဲ့တုံငါ၆ကနေပြီးတော့ဆက်ပြီးတော့နည်းနည်းတက်လိုက်လို့ရှင်သူကတော်လန်းနေရှင်အဲ့အဲ့ကနေတော်ရင်သူကအပြူပါရှိတယ်အဲ့ပြူပါရဲ့ဟိုဘက
ဒီဒေါနာတောင်တိုင်းပေါ့နော်ဒေါနာတောင်တိုင်းအဲ့တော့ဒေါနာတောင်တိုင်းရဲ့တောင်ချီမှာတိုင်ရင်သုံးရင်ရှိတယ် viewer ရှိတယ်အဲ့တော့အဲ့တိုင်ရင်သုံးရင် viewer နေပြီးတော့မှသူကဘယ်ကိုသွားလှုပ်ထားလဲဆိုတော့ဒီမှာရှိနေတယ်အဲမြောက်ဝီမှာရှိနေတယ်2.5 ਨੇ မြောက်ဝီကိုသူကအထင်းချုပ်ဖို့တဲ့ဒီ viewer နေပြီးလှမ်းပြီးတော့ထင်းချုပ်တာအဲ့ viewer နေလှမ်းပြီးအမြောက်သူကနေပြင်တောက်ချောက်ရောက်လဲပေါ့နော် viewer ထင်းချုပ်တာအဲ့တော့မြောက်ဝီကိုဒီသုံးရင်ကထင်းချုပ်ထားတယ်မျိုးဆောင်တက်နေတယ်2.5ရှိတယ်အမျိုးဆောင်တက်နေတယ်ကျွေးမှာ2.5ရှိတယ်အဲ့တော့နောက်ဒီကတောင်ဘက်ဆင်လိုက်ရင်4 gig ကိုပေါ့နော်4 gig ကိုမှာကကျွန်တော်တို့အမြောက်ကုန်းတစ်ခုရှိတယ်နောက်4 gig ကိုနေထပ်ဆင်သွားရင် wallet view ကုန်းရှိတယ်ပေါ့နော်အဲ့တော့ဘယ်လိုဖြစ်သွားလဲဆိုတော့အဲ့ဒီဒီဘက်မှာရှိတဲ့4 gig ကိုမှာရှိတဲ့အမြောက်ကုန်းတို့ဒီဘက် wallet view ကုန်းတို့ဘာလို့ table ဝိုးတို့ဘာလို့ပေါ့နော်အဲ့ဒီ buddy ကဒီဘက်မြောက်ရီရောတင်ငန်းညီနောင် viewer ဘက်ကိုတွားပြီးချိတ်ဆက်လို့မရတော့အဲ့ဒီမှာသူတို့ဘာချနိုင်လဲဆိုတော့ဒီဒေါနာတောင်တိုင်းကိုချနေတာအဲ့ဒီဒေါနာတောင်တိုင်းကိုဒီတော်လိုင်းတက်ဖွဲ့လေး KNU KNL နဲ့တော်လိုင်းအခြားတက်ဖွဲ့တွေကနေပြီးတော့ဒေါနာတောင်တိုင်းကိုဖြတ်ထားပြီးတော့မှဒီအာရှလမ်းမကြီးကိုလုံးဝသူလာလို့မရအောင်လုပ်ထားပြီအဲ့တော့အဲ့ဒီမှာဘာဖြစ်သွားလဲဆိုတော့အာရှလမ်းမကြီးကပြတ်တောက်သွားတဲ့အချိန်မှာဒီ viewer ကြတာနော်အဲ့ဒီ viewer ကြလို့ရှိရင်မြောက်ဝီကလို့လို့ကြတယ်မြောက်ဝီမှာဘာကြံလဲဆိုတော့မျိုးဆောင်တက်ချင်း2.5ကြံတယ်အဲ့တော့တော်လိုင်းတက်ဖွဲ့တွေကဒီ2.5ကိုအဲပြောရလို့ရှိရင်မျိုးပေါ်မှာတိုက်ပွဲမဖြစ်ချင်းလို့လက်နှက်ချပါလို့ပြောနေတာအဲ့တော့အချိန်ပေါ့နော်အချိန်တခုပဲတေချာတော့သူကလက်နှက်ချရတော့မယ်အချိန်နေသူတို့ကိုကုဝေးမဲ့လူမရှိဘူးကုဝေးမဲ့နေရာမရှိဘူးနောက်ဒီနောက်ပြီးတော့ဒီဘက်လီဂီကောင်တို့ကမှရှိရအာအမြောက်ကုန်းမရှိရနော်လူကဘာမှရှိရမလို့လာလဲတိုက်လို့မရဘာမှကုလို့မရအဲ့အမြောက်ကလည်းတိတဲ့အတိုင်းပဲနော်မြို့ပေါ်ကိုပြစ်လို့ရှိရင်ဒါပြဿနာအကြီးကျယ်တက်နောက်ထိုင်းနေစဖြစ်နေနော်အဲ့တော့2.5ကအဲသူကလက်နှက်ချကိုချရမယ်အနေထားမျိုးရောက်သွားပြီပေါ့နော်2.5မျိုးဆောင်ပဲဖြစ်တဲ့အတွက်အဲ့တော့ဒီခင်းချင်းဟာမြောက်ဝီကကျွန်တော်တို့ကြပါပြီလို့အဲအနည်းဆက်ဆုံးပြောလို့ရတယ်ပေါ့နော်အနည်းဆက်ဆုံးပြောလို့ရတယ်2.5ကဘလုံးမှသူကဒီတော်လိုင်းတက်ခွဲကိုသူရှင်ဖို့မဖြစ်နိုင်တော့ခုနကတကယ်မြောက်ဝီမျိုးကိုစိုးမိုးထားတဲ့သင်ငန်းကြီးတော်ဘူဟာတစ်ခုလုံးကြသွားပြီဖြစ်တဲ့အတွက်2.5အသက်မဲ့သွားတယ်ကျော်မင်းမင်းအမင်းနားလေတာအဲ့တော့မင်းကဖုံးညင်တယ်မြောက်ဝီအဲလူတွေကပြောကြတယ်မြောက်ဝီကြသွားပြီကောလာဟာလာတွေပြောကြတယ်မြောက်ဝီကမကြသေးပါဘူးဗျာတငန်းကြီးအောင်ကြတာတော့ဟုတ်ပါတယ်ဗျာတငန်းကြီးအောင်ဆိုတော့တေးသေးလေးပါဗျာမှန်တယ်တငန်းကြီးအောင်ဆိုတော့မြူသေးသေးလေးဒါပေမဲ့တငန်းကြီးအောင်မှာထိုင်လာတာလုံးဝ view ကအထိုင်ရနော်အရန်ပုံမှာ view ကကြတဲ့နေရာမျိုးနော်အဲ့ရနေစီးပြီးတော့မှာသူကမြောက်ကိုလှမ်းပြီးတော့ကုတ်ထားတာဂျုံမျိုးမင်းအဲ့ဒါမင်းသဘောပေါက်ရလားအဲ့တော့ KNU KNL ဒီတော်လိုင်းတက်ဖွဲ့တွေကမြောက်ရီမျိုးမသိမ်းဘူးกว่าတည်းလားမသိမ်းအလိုလိုလက်ထဲကိုရောက်အောင်ရှူမှာဘာဖြစ်လို့လဲဆိုတော့ပြည်သူတွေထိမှာဆိုတော့နော်ဒီလိုလေထိမယ်အဲအောက်ချိန်မင်းတို့ဘက်ကအောက်ချိန်စစ်သားတွေလည်းထိမယ်မြို့ပေါ်မှာစစ်မဖြစ်ချင်တဲ့အခါကျတော့ဒီကော့ဂိတ်ကိုဖြတ်တယ်ကော့ဂိတ်ကိုဖြတ်ပြီးတော့မှဒီအာရှလမ်းမကြီးဒေါနာတောင်တိုင်းကိုအပိုင်လိုက်တယ်ယူပြီးတော့မှအဲဒေါနာတောင်ချိန်မှာရှိနေတယ်မင်းတို့အခုတငန်းညီတော် viewer ကိုအပိုင်လိုက်တယ်ရောက်အောင်တိုက်တယ်နိုင်သွားတယ်အဲနိုင်သွားရင်ပြီးပြီလေဒီ viewer ကြောက်သွားရင်ပြီးပြီလေဒီ viewer ကြောက်သွားရင်ညောင်ရအသက်မဲ့သွားပြီ2.5ဘာမှလုပ်လို့မရတော့အဲ့တော့ဘာဖြစ်လဲဆိုတော့ဒီ2.5ကိုမင်းတို့အတေကန်တိုက်ဆိုတဲ့သဘောမျိုးနဲ့မင်းအဘာနေပြီးဖုန်းလိုင်းကိုဖြတ်ချတယ်ဖုန်းလိုင်းကိုဖြတ်ချပြီးဘာဖြစ်လို့လဲဖုန်းလိုင်းကိုဖြတ်ချလဲဆိုတော့ဒီတော်လိုင်းဒီတိုင်းသားအင်အားစုတွေနဲ့တပ်ထင်းမှာရှိနေတဲ့တာဝန်ရှိသူတွေနဲ့ဆက်သွယ်မှာကြောက်တယ်ဒါပေမဲ့ခတ်တာကထိုင်းနေစဖြစ်နေတဲ့အတွက်အဲ့လိုမျိုးရုံမာပြီးမဲ့လည်းဆက်သွယ်ရရနေတယ်ထိုင်းနေစထိုင်းကတ်တွေရှိနေတဲ့အတွက်နောက်ဆက်သွယ်ရရလုံးလို့ရတယ်အခုညှိနှိုင်းနေတယ်နော်အဲ့တော့ညှိနှိုင်းနေရတဲ့အစဉ်ပြေတော့မဲ့အခြေအနေရှိတယ်အဆင်ပြေသွားရင်ဒါမြောက်ကြီးကတရားလာခိုင်းတော့တော်ရင်ဖွဲ့ရလက်ထဲကိုရောက်သွားပြီပေါ့နော်အဲ့တော့80ရာခိုင်နှုန်း90ရာခိုင်နှုန်းတော့ပါကွာမင်းအသေးချနေပြီနော်အဲ့တော့မြောက်ကြီးကခုနတင်ငန်းကြီးတော့ကြာသွားတဲ့အတွက်မြောက်ကြီးကအလိုလိုကြာပြီဆိုတော့မင်းကိုပြောချင်တာနော်မင်းကအဲ့ဒါကိုမြောက်ကြီးမကြသေးပါဘူးဆိုပြီးတော့မှမိုးချိုးပြစ်တာကိုထန်းလင်းနဲ့ကာနေရဲပေါ့နောက်နေ့ကျရင်တော့မင်းလည်းဝန်ခံမှာပါနော်အဲ့တော့မင်းကအခုနောက်ထပ်လာမယ်ပြောမယ်စကားတွေကမင်းစက်တက်ကုန်မင်းဖောက်အောင်ပါပေါ့နော်အဲ့နည်းဖာကောင်းလေးလုပ်အောင်ဟာအဲ့တော့လုပ်ပါအောင်နော်ဖာကောင်းလေးလုပ်အဲ့တော့ပြောချင်တာကပါလဲဆိုတော့မြောက်ရီဒီ
จ้าบ้าพี่ดูเดียวรู้ยังไงอันนี้ถ้าอ๋อน้าคุ้นชื่อดีเลยอะคู่เนาะอันนี้ยามาดีจังเลยเนี่ยท้ายนั่นเนี่ยแบบมินุสุยาบอกว่ามินุไม่เอาไหนอยู่เนี่ยท้ายเนี่ยท้ายสุยาเนี่ยแต่ว่าดูมีมุยาได้อะไรบ้างเลยส่วนเมื่อสักการณ์นี้มายามาในงานยังงูได้ยาคีสินจีเซอร์บูด้วยตู้เนี่ยตู้เนี่ยตัวตุ้งมียาอะไรอะไรบ้างเลยดีจ้ะอะมิโนยาวรีเนี่ยมาชินี่เดียววันใดนี่มิโนไอ้น้ำซีเนี่ยนี่นอกจากมิโนไอ้มาลันนัชชาเมย์ปูกูรีเนาะแล้วมิโนชอบมิโนมาทวดปีเมย์กองนี่ไอ้กองนี่เอากองนู้นไอ้ลีเนี่ยเต็มไปตัวบ่ชีเนาะอะไรตู้เนี่ยเนาะตู้เนี่ยชีเลยอะไรเลยตีโอตีดีละอะไรยาวรีอะไรพาไปชีบกว่าอะไรละเทียวยาวรีกว่าเนาะอะไรตัวนี้พอดีแล้วเธอยอมดูบอกว่าเนาะอะไรบ้างเนาะแกสับยองไม่บอกพามีสกาดีไอพามีสกาดีอะไรงามมีอุปยามีว่าวิเชียนเราเนาะตัวสกาดีมีเดียพี่เราไม่กล้ามีสกาดีมีอะไรไหมมีอะไรไหมแต่เราต้องใส่แต่เราที่ไปไต้หวันช่วยแต่เราชิมยาดูใจดูแต่เราแบกกับไปเราตายแต่เรามีอะไรเช่นนี้มาชิมสกาดีชิไอสกาดีจันทร์สิเลี้ยวบ้านปุ่นน้ำตัวนี้ยาวเลยก็จันทร์เราตัวชิมน้าเลยน้าเลยตัวเลยน้าเลยคนน้าเลยเราแต่ช่วยอะไรตัวพี่เราไม่พี่เราไม่อะไรเลยเราสวาริบอ๋อแต่เมื่อมาตายอะไรสุดตายอะไรก็ตัดดิชีนี่แค่รู้ว่าโอ้แต่เมื่อว่าเทนันเจวีตัดเพี้ยนเลยตัดจีนอยู่ข้างเราเทนันเองมันบ่ฮู้สุดตายอะไรแค่นี้ตัวประชดยายก็อันตัดชีตัวเสือสีแดงไล่นาเลยเสืออุบลสีแดงยูนุไล่นาเลยอุบมาเดียข้างเราอยู่ลิบยอมไปบัวเรื่องมาตายเลยตายเนี่ยเนี่ยจะพักกันยังไงอ่ะโอ้ท้องนั่งจีดละที่พักกันสักแค่เสียงดูเดียวจะเดียวจะเล่าชีเลยว่าจะท้องจะร้อนจะละโอ้เนี่ยจีนตายละเลยยังพี่กูตายไหมแค่นั้นจีพี่กูตายไหมตายนู่นเลยวะนี่มูนาเบสข้างเราจะลองเจอเนาะเลี้ยงพี่กูเรนน่าจีพี่กูตาวมันตาวเนี่ยขายไม่จ่ายเองเลี้ยงพี่กูเรนน่าจีพี่กูรู้สึกเลี้ยงสัวเลยเมียนั้นย้ายเงินเปลี่ยนเว็บหนึ่งเลยย้ายเงินนั้นจ้าบีสัวเนี่ยเลี้ยงนั้นจ้าบีสัวเนี่ยโอ้กองนี้เมียเชื่อตัวเชื่อว่ามีคนที่ชอบเลยแต่เราหัวใจนี่กองนี้พี่กูตาวเนี่ยเฉยมากก็จะน้องเขาเรื่อยๆแบบนี้สักครั้งทุกคนเนี่ยแต่พี่สิ่งอยู่ว่าดีแต่งั้นยังยิ่งเอาอยู่ว่าแต่งั้นยิ่งเอาอยู่ว่ากองนี้แต่ก็สักครั้งที่จ้าเราจีบเลยแต่งั้นยิ่งเอาจ้าเราจีบเลยจีบปงนั้นจะมีวิธีเนี่ยตุ้มยีดอกเพี้ยนเนี่ยที่สาธิตอยู่ใช่คุณป่ะจันทร์ตัดสังข์ว่าจันทร์ผิวว่าบ่มาถ่ายเนี่ยผิวว่ามุดเดียวจันทร์สังข์ว่าแต่ที่เบิกะองค์นี้จริงเนี่ยเล่นอะไรเนี่ยเนี่ยเขาลูไลน์เดียวเลยลูไลน์เดียวตัวลูโป้เลยแต่เพื่อนพูดเสียลูโป้เลยตัวลูโป้เลยอะไรก็ยาลูเรียลูเรียอะไรก็ยาลูตัดอะไรก็ยาตัวไม่เอาไม่เอาอะไรก็ไม่เอาเนาะอะไรก็ไม่เอาลูตัดอะไรก็ไม่เอาเอาใครเจนน่ะหลับใจอะอารมณ์ลูเจนอาศิลูใจอะไรก็ไม่เอาดูมาอะไรก็ไม่เป็นตีละเนาะไอ้เราดิจามุมเมเนาะเมนูดาเมนูบาดาเนาะดูตัดอีละกายาดูชามีเนี่ยเนาะเอาไปเนาะดูไลน์นี่เลยได้ดามบ่เนาะตัวดูตัดอีละกายาดูตัดดินเนี่ยละกายาไลน์ตัดเนี่ยเช่นมาพอดรอนี่เลยเปลี่ยนเนี่ยดูนี่เนี่ยตัดเนี่ยเล่นอะไรเนี่ยต้องวางจิตเนี่ยพี่เราดีมาชีเนี่ยกงเนี่ยมาชีดูอ่ะแต่ยาโจเนี่ยเราเนี่ยขันช้าอีกสูแล้วหัวท้องนี่ชีตัดละเองเอาขันช้าอีกสูช้าแค่ไอ้เช่นมาตีลูกชีนี่ว่าพี่ลูกเส้นเนี่ยเป่าพี่ลูกเป่าแต่เห็นบุ๋มพี่ลูกบอกเลยพี่ว่างัวตัวเองไต้ไต้หมู่ปู่แล้วว่าแล้วว่าพี่ว่าหมู่ทุไต้หมู่ชิบู่ไม่ไต้หมู่ชิบู่ไต้หมู่อะไรพี่ว่ากาสระหมู่สิเสบู่ไม่กาสระหมู่นี่พี่ว่านับเนี่ยเนี่ยต้องเต็มนับเต็มเนี่ยต้องปู่หมู่ชิบู่ไม่ทับปู่สรุปไอ้มาประตูไม่เนี่ยพี่มันเลยสรุปมีคนดีสิเสด็จเจ้าหน้าที่เนี่ยพาเนี่ยได้แหละพี่ว่าพาเนี่ยนี่ไม่พาได้หรอกนะพี่ว่าเดี๋ยวพาสักพักประตูไม่ใช่สรุปไอ้มาที่มูลาไต้ยี่ก็มาชิบู่พี่ว่าหมู่นี่พี่ว่าปู่สิบู่เลยไต้หมู่สิบู่เลยใช่ไหมไอ้ที่อ่ะจาวนี่เจียอันนี้ต้องนายกว่าจ้าไอ้เรื่องนี้อภอยเอาไปอันนี้ต้องนักนายกว่าไอ้ยันเนี่ยนายกว่าสรุปสุบ่าวอภอยอะไรเชียร์จะนายอันนี้ต้องไอ้ยันเนี่ยจะนายไอ้ยันนี่ไม่เปลี่ยนเส้นลายเอาช้ากว่าสุดไม่ตะคุ่มลูกกว่าสุดไม่เปลี่ยนเส้นลายว่านักจะนายสุบ่าวนักนายกจะเอาไว้ไอ้เช่นมาหัวกองเนี่ยโอนเงินเนี่ยจะไปอยู่วันนู้นเต็มมีเลยเต็มมีไปตัวเราตามหมดเลยตลอดเลยซีบีโอมีไปตัวเราแล้วไอ้เช่นมาหัวช้ากว่าสุดไม่เปลี่ยนลูกยันเนี่ยลายไปเลยสุบ่าวกองเนี่ยนายไปจะมาเช็คเองจะเปลี่ยนไปแบบเปล่าแต่เช้าดูเลยเช้าอยู่ในห้องนี้ก็ชมอยู่อาจารย์ตาพี่เลยเช้าไปเลยไอ้น่ะนี่น่ะอยู่อะไรวันนี้ไรอาจารย์ตาพี่เลยไรดูสิแต่ก็เลี้ยงไปหน้าบ้านเจมไปหน้าบ้านเจมเจ้าลูกใหญ่เนี่ยแต่ถ้าจีบกูเลยดีใจไหมแต่พี่ไม่ลั่นเต้านะพี่กูเลี้ยงพี่กูสกูลั่นเต้าในเช้าสกูมาลานายนู้เลี้ยงพี่กูเลยเล่นจีบกูไปลาเราไม่สวยอะไรมากว่าห้าจีเช่นกว่าห้ามือแต่พักกันดูเลยเลี้ยงทางจ้าเนี่ยเล่นจีทางจ้าเนี่ยช่างไม่เนี่ยโจดีนี่เช่นแบบกินกินอะไรมาสิเดสมีมีมาสิใจเดสมีมีมาพี่แต่นั่นแล้วนั่นจีดังกูอะไรแต่เพื่อแล้วนั่นก็ยังพูดซีเจ้ากองซีเลยแล้วนั่นจีดังเป็นยังไงแล้วนั่นจีดังเป็นยังเอาจ้าเราไม่ใช่ตัวละน้าจีว้าวะน้าจีว้าวะเลยแต่เพราะก็แต่ก็พี่เรื่องนั่นจีเป็นยังไงวะนี่ทว่าเราไม่รู้เบลจีระเป็นยังไงเอาจ้าเราไม่ใช่ตัวละตีไอ้ข้าใจข้าเลยตัวเส้นเป่าเยอะเป่ากูแต่ไม่รู้สิสุดท้ายเนี่ยมีมาแต่เก็บเช็คเกตแค่เราอยู่ที่มาอยู่เลยแต่เก็บเช็คเกตสุด
တိုင်းရင်းစခန်းတွေကမိရင်သူ့ရဲ့ဌာနချုပ်တိုင်းစခန်းချုပ်ကလည်းဟိုပဲမြင်ပြန်သွားကြည့်လို့လို့နေတော့ညွန်ကြားချက်တောင်းတဲ့အခါပြစ်ကူညောင်းဖောတယ်လားဟိုအမြောက်ပြစ်ကူတောင်းတဲ့အခါပါတောင်းတဲ့အခါမှာရောက်လာမယ့်အချိန်ကနောက်ကျနေတဲ့အခါသူဆုံးဖြတ်ခဲ့တဲ့အခါသူ့မိသားစုတွေတခွမဲ့အခါနိုင်တဲ့ချိန်ကြာလာတဲ့အခါရက်နဲ့ချီချာလာတဲ့ကတချို့ရက်တွေဆိုရက်နဲ့အောင်ချီချာခဲ့တယ်ခွန်းတော့ကြားပါလိမ့်မယ်ဟို6နှစ်ခွာဆိုရက်ပေါင်းဟို50ကျော်60ရက်ပေါင်း50ကျော်60ဒီပါနော်အဲ့လိုပဲဒါအောင်သူစစ်ကူနောက်မှရောက်တာတခြားနိုင်ငံဆိုစစ်ကူပြစ်ကူမရောက်နိုင်တော့လို့လုံးဝအောင်ဆုံးရှုံးပေးလဲတယ်ရှုံးပေးလဲတယ်ငင်းနေအများကြီးရှိခဲ့တယ်အဲ့ဒါပါလဲဆိုတော့ဟိုတက်မတော်ဘက်ကကြာတော့စနစ်နဲ့စီကန်းနဲ့တွားတာအမိတ်မယ်အစစ်စစ်ညွန်ကဲညွန်ချမှုချက်အမိတ်နဲ့တွားတာအမိတ်ခါကြတော့လုံးဝ risk you are ခက်တယ်တော်တော် risk you are ခက်တယ်အဲ့ဒါတော်တော်ခက်တဲ့ကိစ္စအဲ့တော့အဲ့မှာအဲ့မှာငါကတော့ဆုံးမအချင်းချင်းမကောင်းတော့လို့တိလို့သူ့ဟာသူဆုတ်လိုက်တယ်ဆိုပါဘူးအဲ့ကြရင်ဆုတ်မိတ်မပြေပြေဆုတ်တယ်အဲ့ဒီကောင်မထောင်းနေသွားတော့အဲ့တိုင်းပဲသူစစ်တပ်မှာရှိပြီးသားဆုတ်မိတ်မပြေပြေဆုတ်ထောင်းနေသွားဆိုတော့အဲ့သဘောတဘောရှိတဲ့ခါကျတော့စစ်တပ်မှာလည်းခက်ခဲရှိတယ်ဒီကရဒီဟာကျွန်တော်ပြောလို့ရတာလောက်ပဲကျွန်တော်ဒီပဲကျွန်တော်ပြောတာအချို့နေရာတွေကတက်မတော်နေနေလေတကယ်ဒီလိုမျိုးနေလားငါလားတည်ရှင်ရဲ့အခြေအနေကြီးမှာတက်မတော်နေနေဘယ်ဟာပြောင်းရအောင်စစ်စင်ဘယ်ဟာပြောင်းရမယ်ပြီးရင်တက်ခဲ့အထိုင်တက်တည်းရဲ့ထိုင်တက်တယ်နဲ့ခုနလှုပ်ရှားတက်တယ်နဲ့ကြားမှာချိတ်ဆက်မှုအားကောင်းအောင်လေကြောင့်ပြစ်ကူအမြောက်ပြစ်ကူပါလေကရှင်းပြတော့မြန်နိုင်တော့မြန်အောင်ကြိုးစားဘယ်လင်းရလဲကထောက်ရတော့ဗျာကဲကျွန်တော်ကမြေပြင်ကနေပြီးတော့လှမ်းပြီးတော့တိုက်ပွဲဖြစ်တဲ့မြေပြင်လှမ်းပြီးတော့ကျွန်တော်ဟိုမှာအော်ဒါချင်းတက်လာတာမြင်လို့လှမ်းပြီးစစ်နဲ့စစ်ကူလန့်တောင်းပြီတောင်းတဲ့အချိန်မှာဟာတောင်းတဲ့အချိန်မှာတိုင်းမှာတိုင်းပြူပါမှုရတိုင်းကန်နေရကြည့်ပြီးတော့တိုင်းကန်နေရမြေသူဒုတက်မှုဒုတိုင်းမှုလှမ်းပြောမယ်ဟာဟိုဆရာဟိုဘာလဲတော့ဘာပေါ့ဘာတရင်ပြောမယ်ဟိုကလှမ်းပြောတဲ့အချိန်မှာ okay သူ confirm လုပ်နေတာအနည်းဆုံး15မိနစ်နဲ့စေ confirm လုပ်ပြီးပြီကွာချီနီကိုင်အဲ့ချက်လေးလို့မှတ်နှုတ်မှတ်ပြီးမှပြီးပေးအဲ့ချက်လေးကိုင်ပြီးချက်လေးစားရကိုင်တော့နှုတ်နဲ့ပြောလို့မရဘူးစားရကိုင်ပြီးတော့အဲ့စားနဲ့မှတ်ပြီးတော့သူတိုင်းမှုစီရင်တန်းတန်းသွားမယ်သွားပြီးတော့အဘကများဝင်းဝင်းပြီးပါရောက်သွားမယ်ခန်းလေးနမူနာတော့ဖြစ်စင်ပြီးပြောတာနော်ဟိုတခုတည်းမဟုတ်အကုန်လုံးပြောအဘကမြင်ဘူးသလိုလို့ဟုတ်ကဲ့ဟောငါတခါနေပြီနော်လာငါမအားသေးဘူးကွာအာသူတခုလုံးလုံးနေအတိုင်းမှုတိုင်းမှုအားသေးခါနေလို့ဆိုရင်အဲ့မှာအဲ့ဟာမရောက်သေးဘူးမအားသေးဘူးဆိုတာနဲ့ကိုမဘာမှလုပ်လို့မရသေးဘူးကိုဘသေရှင်ဖြစ်တယ်သူအားသေးဘူးဆိုရင်ပြဿနာတက်တယ်โอเคအဲ့ဒါနဲ့အပေါ်တက်ကြတော့တဲ့โอเคလာချင်းလောက်ကညီလေးလာချောက်ကွာရအောင်မေပြောပါလဲအဘဒီလိုဖြစ်ကုန်ပြီအာဟုတ်လားအေးငါတိုင်းဖို့ပြောမယ်ချင်းချင်းတိုင်းဖို့လုံးစုံတိုင်းဖို့ရတယ်တိုင်းဖို့ရအဲ့ချိန်မှာအေးငါခဏလေးကွာငါဒီမှာဧည့်သည်တွေ့နေမှာအသေးလေးကွာဆိုသေးပြီအဲ့ဒါသေးတယ်ဟုတ်လားอืมတော်ပြောချင်တာဖြစ်တတ်တဲ့သဘောတော့ပါနော်အဲ့တိုင်းဖို့တခါချက်ချင်း yes ဆိုပြီးဟို respond အမြန်မြန်စက္ကန့်ပိုင်းမြန်မြန်လုပ်တယ်ဆိုလို့ရှိရင်လေโอเคအဲ့ဆိုငါကတ္တရမှုကိုလှမ်းပြောမယ်ကွာဆိုပြီးကတ္တရမှုပြောမှာပဲဘာပြောကတ္တရမှုကလည်းညဝေသာ fine မ fine ကတ္တရမှုရဲ့အပေါ်ကຢາລູເວລາຟາຍໄປກະຕະຫມູຊິໄດ້ສັດລົມຍາກະຕະຫມູປຽຊໂກກາຍອອກມາປຽຊໂກວ່າດາອະພາອຈິນຍໍປິລູອະພາມາເພິນລູວ່າຊໍລາຍລາວມາສະແລະອ່າຂະຍາອະລິສິງແກສິງແກສິງແກຍຸນຈາຈັກກາອະໂຊວ່າທານະສານຍຸນຈາຈັກດີຕາຍທັນຍາອີ່ສິງແກສິງແກຍຸນຈາຈັກດີບລောက်ຈາມລູສໍຂະຍາລູຊັ້ນຊາດັດບີທີເນາະເອົາເອົາບີກະຕະຫມູກໍໄດ້ປິລູອະເມິດຜັດລູຢາໄດ້ສຸຍກະຕະຫມູອະເມິດຜັດຊາໄດ້ບໍ່ຕູ້ເມິດນີ້ຕູ້ປຽລູປຽອະປຽຜັດລະມາສຸໂອເຄເລຈອງເລຈັກບໍ່ຕັດບໍ່ລູຕູ້ຫຼັ້ນປ່ຽວແມ່ຕັດບໍ່ລູລີຍິນປຽນໄປບໍ່ປ່ຽວလေပြိုင်ပါလို့သူပြောတဲ့အချိန်မှာလေရဒီကနေမြေမြေကနေသူ့စီရောက်တဲ့အချိန်ကာသရမှုပြောတဲ့အချိန်ကာသရမှုနဲ့လေပြိုင်မှုပြောတဲ့အချိန်အဲ့ဒီအချိန်အားလုံးကနိုင်တဲ့ချိန်ကြာလေရကဖုတ်ကွက်ချက်ချင်းထိုင်ဝူးထပ်ပြန်မရတော့ဘူးအင်းစနှုတ်ရတယ်သူ့ရကြာချင်းရှိတယ်လေပတ်ရလေပတ်ရပြည့်အောင်ကြာတဲ့အချိန်ရှိတယ်ဆက်အင်ဂျင်လုံးပြီချက်ချင်းထဝူးရထပ်ပြန်မရတော့ဘူးသူ့လေပတ်ရအချိန်ကိုစောင့်တယ်အဲ့ဒါပြီးတော့မှအဲ့ဒီအချိန်ပြီးသွားတော့မှအဲ့ဒါပြီးသွားတော့မှသူပြန်တက်တယ်လက်နဲ့ဒီကိုတက်ဆင်ရတယ်လေရလက်နဲ့ဆင်တက်ပါရင်ချက်တယ်ဒါလက်နဲ့တက်ဆင်ပြီးတော့လေဘာပြစ်မဘာမျိုးသားပြစ်မယ်ဆိုတော့ပြစ်ခုမရှိအမေဒီလက်မနဲ့ဟိုအားခင်ဗျာချက်ချက်ခက်နေကြတယ်ဒါတော့မသိဘူးအစိတ်ကပေါ်တဲ့ချိန်ရှိနေဟာရဖာရရှိနေဆိုတော့အဲ့ဒီအချိန်ကိုတပုံနေရတိအဲ့လိုကြာမြင့်မဲ့အချိန်ကိုတပုံနေရကောင်းကောင်းတိဘာလို့ဆိုတော့တပုံထဲမှာစီရင်စသားတွေအများကြီးပဲနေပြတပုံထဲမှာစီရင်စသားတွေအများကြီးရှိတယ်အဲ့စီရင်စသားတွေကတရင်အချက်လက်ပြောပြီးသားတပုံနေအဲ့တော့ကောင်းကောင်းတိတယ်တိုက်ရဲ့လှုပ်ရှားနိုင်တယ်အများဆုံးအမြင့်ဆုံးအမြန်ဆုံးကြာကြည့်ရင်ဘယ်လောက်ဆိုတော့တိတယ်အဲ့တော့တက်စကန်းနေရဘယ်နှမှာရှိဆိုတော့တီတီလေးတက်စကန်းနေရတီတီမြင်ကွင်းကြီးမှာဟိုမီးအောင်ဖုတ်ထားတယ်လေမီးမောင်းဖုတ်ပြထားတယ်လေတီတီတပုံနေကြတော့လှုပ်ရှားနိုင်မြေဘယ်နေရာမှာစကန်းထိုင်တာမဟုတ်ဘူးအိုပြေဒီပြေဟိုပြောက်ကိုနေရာပြေးတက်လိုက်ပြေးပြေးတက်အဲ့မှာဇလန်းနေရှီပဲအဲ့ဒါကြောင့်ကျွန်တော်ကတချို့ဟာကြီးပြောလို့မရတာလေအားကြီးရှီပြောကြတာဒါလောက်လေးခါပြောရတဲ့ပုံသွားလိမ့်မယ်အဲ့တော့တက်စကန်းနေမကြနိုင်လားကြနိုင်လားမေးကြည့်ရင်ဒါတွေကပြဿနာရှိတယ်နော်ဆိုတော့ဒါကိုကျွန်တော်တော့ပွင့်လို့ပြောရင်တော့ဘိုးချုပ်ကြီးပါဝင်တပ်ပရိုထင်းပဲကောင်းဆိုပြီးသိစီချင်ဘာလဲဆိုတော့ကို့တက်ရဲ့လှုပ်ရှားမှုစွမ်းအားပုံစံစနစ်ကိုတိုက်ဆက်စင်တဲ့ပုံစံပြောင်းရအောင်ဘောလုံးကစားခွင့်ကိုပြောရပေါ့ဗျာတစ်ဖက်သင်းကကို့ကစားခွင့်ကိုသိနေပြီဆိုရင်သိနေတာဟုတ်ဗျာတစ်ဖက်သင်းကို့ကစားခွင့်သိနေတာသိနေပြီပြီးတော့ကိုယ်ကစားကွက်ဘယ်တောင်မှဘယ်လိုတက်သွားမယ်ကိုယ်လည်းဘယ်လိုဖြတ်မယ်ဘယ်တောင်မှဘယ်လိုထွက်သွားမယ်ဘယ်တိုက်ဆက်ကဘယ်လိုကိုးသွင်းမယ်နောက်တန်းဘယ်လိုဖြစ်မယ်ဘယ်ရာယာယမယ်အာခင်ဗျဟာကကဘယ်လိုကိုးသမားကန်ချက်ပြင်းပြင်းကန်ဘယ်လိုလာမယ်အဲ့ဒါကြီးအစတစ်ဖက်လူကကို့အချင်းချင်းသိပြီးသွားပြီဆိုရင်ကိုယ်ကကစားကွက်ပြောင်းတော့နောက်မဆိုရင်တက်ကတပြည့်ပြည့်နဲ့ပါလို့ဆိုတက်ကအောက်ခြေလက်ပါလေးတပြည့်ပြည့်နဲ့ကြာလာရင်သူလည်းလုံးဝပါသွားမယ်ကျွန်တော်ဒါကိုကြည့်ပြီးတော့အဲ့ဒါဘယ်လိုမျိုးကြီးလို့နေလဲလေကျွန်တော်အဓိကကတော့ तू ကဟိုပါပေါ့ तू ဘာစစ်တက်ကြီးက
อ่าอันนี้ชีชีแน่อยู่บ่เนาะดงอ่ะกูต้องซ้ําไม่ได้อันนี้ถ้าขึ้นได้อ่ะกูก็พุ่งเนี่ยพาขึ้นน่ะบ่เนาะพาขึ้นแล้วตัวที่ช่วงลงไงสั่นอ่ะอเส้นๆนี่ตัวก็ถ้าอ่าขอทุบอยู่มาดีโดนดีท่าได้ชีได้ด้วยเอ้ยเจ็บกูบ่เนาะดีจังเจ็บกูนี่แหละเฉยๆไม่อยากให้กูเนาะถ้ารู้นี่ผิดได้ด้วยคือเส้นๆเต็มอย่างเนี่ยอ่ะแล้วตัวก็ย้ายได้นี่เนาะพาแล้วบ่เนาะอ้าวที่ก็สิได้จองในกองมาไม่ได้อยู่ เออซิมีมาเวตัวเวยอกนี่ดูโลโลเนี่ยตัวอ่ะวนพาขึ้นนี่อ่ะนะอะไรอ่ะรู้บ่เออจอมมือเนี่ยดิอ่ะนี่ตีอ่ะมาเปียวๆจอมมือนี่หน้าท้องอ่ะติล่ะเออซิมีนี่มาสิบวยตะบวยผิดปีสิบวยตะบวยผิดปีสุโลษิยเนาะสิบวยผิดนี่บ่เนาะไอ้มาโหบ่เนาะอะลีจองเป็ดกูอะดาโมสิบวยเฉยนี่กูเออแท้กูเต็มเปียวกูด้วยมาพี่วามูบ่เนาะโตกูเต็มมูบ่เนาะไอ้นี่เหยาะตากะสะหลามูอยู่ตายะ ตายใหญ่สกัดเปลือกเลยนะตายใหญ่สกัดเปลือกเลยเสบวยพี่นี่เฉยมาไอ้พี่นี่เนี่ยเนี่ยอกงโน้ฟงนี่พ่นคายน่ะพ่นคายน่ะไอ้หว่าพี่วามูตัวละกองเต็มมูตัวละกองตู้เอซีมาคันกวยนี่เนี่ยอย่าเลยโหว่านี่อยู่มากัสระมูตูหมูต้ายมูบ่วะไอ้ดิกองเนี่ยหน้าท้องนี่นะเนาะตอกช่องหน้าท้องนี่นะไม่เปล่าเลยคันเนี่ยมาถ่ายนี่ยอมมานี่ไอ้ไอ้แต่เนี่ยตื่นนี่โหลอะเนี่ยหว่าไอ้ดิโลไม่เข้าหูเนาะสิสินลงนี่เฉยมาอกงโน้อ่ะ
ဆက်လို့ရတယ်။တိုက်ရိုက်စကားပြောလို့ရတယ်။ဟုတ်ပြီနော်။အဲ့တော့ကာဆာလာမူရှိယာနေမှာတော့ကကချီကိုရောက်တယ်။လေချောင်းလေချောင်းကစ်ကူတောင်းလို့တက်။ကာဆာလာမူကတိုက်ရိုက်ကကချီကိုနော်။နံပါတ်2ရှိကိုတိုက်ရိုက်ဖုန်းဆက်ပြီးတော့လေချောင်းပြောလို့ရတယ်။နော်။အဲ့ရနေလေချောင်းလာတယ်။အဲ့တော့မင်းပြောသလိုမျိုးအစ်မကြီးပြန်နေပြီးတော့မှဟိုတိုင်းမူယုံငန်းကတယောက်ယောက်ပေါ့ကွာ။ဥမာကွာတိုင်းဦးစီးချုပ်ရှိမှာကွာတယောက်ယောက်ပေါ့နော်။သူရှိကိုရောက်သူကနေမှာသူတိုင်းမူရှိရောက်သူတိုင်းမူကတိုင်းမူရှိရောက်ဒါမျိုးသွားတယ်လို့မင်းကထင်တာပေါ့နော်အဲ့တော့မင်းဖားချင်တာပေါ့ကွာဒီအဆင့်နေရှိတယ်ပေါ့မင်းတို့တက်မလို့ကြီးကအာအဲဘယ်လိုအရေးချင်းရှိတယ်ပေါ့ကွာဒါမျိုးတွေစီကန်းရှိတယ်ပေါ့ကွာဒါမျိုးတွေရှိလို့အမှန်တော့မင်းတို့တက်မလို့ပြောရရင်စောက်သုံးကိုမကြတော့တာနော်သုံးစားလို့ကိုမရတော့တာအဲ့တော့မင်းဖားချင်တဲ့ခါကျတော့ဒါမျိုးမင်းကထုတ်ပြီးပြောတော့ပေါ့နော်နောက်တစ်ခါပါတယ်ဟိုကွာလက်နက်တွေတက်စင်တာလေရင်ကလက်နက်တွေတက်စင်မင်းအယူပဲပေါ့ကွာမင်းကလည်းစစ်ဖြစ်နေတယ်ကွာစစ်ဖြစ်မနေပါလေဆိုနေမှာမင်းအဲ့လက်နက်တွေကိုမတက်စင်မနေဒီတိုင်းထားမလားအားလုံး stand by ready เนาะเนาะ stand by လုပ်ရတယ်အသင့်เนาะဒင်းကိုတတ်နိုင်အောင်အသင့်ထားထားတာเนาะအသင့်ထားထားတာတကယ်တမ်းကမင်းတို့ကမလုပ်နိုင်တော့တာเนาะမင်းတို့အင်အားတွေချိနေနေတာမင်းတို့ရဲ့စွမ်းရည်တွေကြောက်ဆုံးနေတာမင်းတို့ရဲ့စွမ်းရည်တွေကြောက်ဆုံးသွားတာအဲ့ဒါကိုမင်းကဝန်မခံနိုင်ဘူးเนาะအဲ့တော့လေချောင်းကလည်းအဲ့လိုအသင့်เนาะလက်နက်တွေကလည်းအသင့်တက်ထားတယ်လေချောင်းကြည့်ကိုခေါ်ရတဲ့အခါလေးချက်ချင်းထွက်နိုင်အောင်ကျင်းစင်ထားရတယ်။အဲ့တော့ဘာဖြစ်လဲဆိုတော့မြန်မာနိုင်ငံမှာစစ်မြေပြင်တွေကအများကြီးဖြစ်သွားတယ်။အများကြီးဖြစ်သွားတော့မင်းတို့ရှိနေတဲ့ fighter တွေနဲ့ရှိနေတဲ့လေရင်တွေကမလုံလောက်တော့ဘူး။နော်။ဒီတို့တော်တိုင်းရေးသမားတွေကိုမင်းတို့တွေဖြန့်ချက်ပြီးမင်းတို့မလုံနိုင်တော့ဘူး။ဒီကြောင့်ကြည့်ကိုကောင်းကောင်းမပေးနိုင်တော့ဘူး။ဟိုတော့မင်းကြားမှာပါဘူလေးဆိုတယ်ကော။အဲ့ဒါကာဆာလာမူဒါရဲ့စကားပြောနေတာမင်းသိလားအဲ့ဒါ။ကျွန်တော်မင်းသိလားအဲ့ဒါ။အေးမင်းပြောသလိုမျိုးဟိုတိုင်းမူယုံငန်းရှိရနေမှာတစင်သွားတာမဟုတ်ဘူး။နောက်တစ်ခုတက်ပြောဦးမယ်။တိုင်းဦးမှာလည်းလေလေချောင်းပြစ်ဖို့အတွက် authority ရှိတယ်နော်။ဘာလဲဆိုတော့တို့ MI35 လေ MI35 တစ်စီးဟာတိုင်းဦးရဲ့ authority နဲ့တက်လို့ရတယ်။အနည်းဆက်ရလေးတစ်စကန်းနေပြီးတော့အဲ့ဒါမင်းသိလား။အဲ့ဒါလည်းမင်းမသိမှာမဟုတ်ပါဘူး။နော်မင်းမသိဘဲနဲ့မလျှောက်ပြောနဲ့။အဲ့ဒီမှာ3ယောက်တွဲထားသေးတယ်။အဲ့ဒါတော့မင်းသိလား။3ယောက်တွဲထားတယ်။ဒုတိယဘုံမူကြီးဘုံကြီးနော်။နောက်ထပ်အခြားအဆင့်4ယောက်လောက်ရှိတယ်။9ယောက်ပေါ့စုစုပေါ့နော်။အဲ့ MI35 အဲ့ဒါတိုင်းမူရဲ့ authority မဘဲကကကြီးဘဲမင်းဟိုကကလေတွေပါမင်းအဲ့ဒါတင်းရမလို့ဒီကနေရောအာတွန်နေရတယ်ရောဂျူအမူကနေရောတိုင်းမူရှိကိုတိုင်းမူကတိုင်းမူတိုင်းမူကျွန်တော်လေကြောင်းပြစ်ဘူးလိုနေပါလောက်ဝေးပါဆိုတိုင်းမူကဒါလိုက်လို့ကိုရတယ်အဲ့ဒါကိုနားလေတာအဲ့လိုတွေလှုပ်ထားပါတယ်မင်းတို့စစ်တပ်ကအဲ့လိုတွေလှုပ်ထားရဲဆိုတော့ပြောပြတာအဲ့မယ်အဲ့လိုတွေလှုပ်ထားရဲမင်းတို့စစ်တပ်ကချွတ်ချုံကြနေပြီဘာလိတယ်ဆိုတော့လက်နဲ့ဆက်လက်နဲ့ပြစီအေးသွေးပြင့်မြောင်မထုတ်လို့နိုင်နော်လူအင်ကားမင်းတို့ရှင်မှာမရှိတော့လူအင်ကားမရှိတော့နော်လေရင်နေဟိုတနေ့ကနေလေရင်နေဘယ်နှစီးလဲနော်တော်တော်များတယ်နော်ပြောရတာ30ကျော်တာမသိဘူးနော်လေရင်နေဆုံးရှုံးတာမင်းတို့ဒီအခုတော်တော်များသွားပြီပေါ့နော်အဲ့တော့ပိုင်လို့နေနော်ဒီလေရင်တွေကသူပိုင်လို့နေသူကဖိုင်တာမောင်းတဲ့ကောင်ကမင်း MI35 တက်မောင်းလို့မရဘူးအဲ့လိုရှိရပေါ့နော်အဲ့တော့ပိုင်လို့နေအနေထားမှာလဲနောက်ပြီးတော့ strategy ကအများကြီးရှိတယ်နော်ဒါမျိုးတွေရှိတယ်အဲ့တော့မင်းတို့ကလည်းဒီကြောင်ပြုတ်ကောင်းအောင်ပဲမင်းဒီတင်ငန်းကြီးတော်ပြုတ်သွားဆိုတော့ကွာမင်းကလည်းအရန်ရေးကြီးတဲ့နေရာမင်းတင်ငန်းကြီးတော်ပြုတ်ကကြောက်ဆိုတော့ညောက်ပြီးသွားပြီးဆိုတော့မင်းကလည်း
ဒီကောင်ကြီးမသိပဲနေမလားသိရဗောကြုံမျိုးမင်းอ่ะမင်းอ่ะဖာခြင်းတဲ့အခါကျတော့ဖာကောင်းလေးလှုပ်ခြင်းတာဗောဖာကောင်းလေးလှုပ်ခြင်းတော့မင်းတီးတလောက်တက်တလောက်နဲ့တက်ပြောတာကွာเนาะတက်ပြောတော့မင်းပြောတာတွေอ่ะတကယ်ဟိုပြောရရင်ငပိုးတွေပဲယုံမယ်ကွာမင်းကိုအားပေးနေတဲ့တော့ဘာသိညာမသိเนาะအနုဝဲစားတွေပဲယုံနေမှာဟုတ်လားငါတို့ကအဲ့ဒါတွေဒီစစ်တဲ့ကြောင့်ကောင်းကောင်းသိရောကွာเนาะအဲ့စစ်တဲ့ကြောင့်ကောင်းကောင်းသိလို့မင်းကိုပြောပြနေအဲ့မင်းစွတ်ဖာနေတယ်မင်းလည်းကိုယ်ကိုယ်ကိုမှားနေတယ်ကြော်မျိုးမင်းอ่ะเนาะကိုယ်ကိုမှားနေတယ်เนาะအဲ့မင်းတို့စွတ်ယုံနေတဲ့စစ်တဲ့ကမင်းအခွန်မရှိရမင်းဟိုဒီနေ့ကပါလဲဘာသူပြောရလဲကြည်ရသည်ကြည်ရသည်ဆိုဟိုကောင်နဲ့တူပါတယ်ဇော်ကောင်ကြီးပြောတာတူပါဟာလားကြည်ရသည်အေးကြည်ရသည်ဆိုတာမင်းတို့စက်တက်ပဲအမြင်မှန်းတာမင်းတို့ကြည်ကောင်းတာအထဲမှာမင်းချစားရတာပုံခန့်နေရစုတ်ပြတ်နေရနော်အဲမင်းတို့ကတော့နိုင်ပြီဆိုပြီးတော့တွင်တဲ့ပြီဆိုတော့စက်တက်ကိုတော်လိုက်တာမင်းမှာဒုက္ခရောက်တော့မယ်နော်အဲ့တော့မင်းမှာဒုက္ခရောက်တော့မယ်စက်တက်မှာနော်အခုဒီတိုက်ပွဲတွေရှုံးနေပထမဆုံးအချက်ကပါလဲဆိုတော့မင်းတို့စက်တက်ကတောက်လျှောက်အောက်ခြေစက်သားတွေကိုကျုံလို့ဆက်ဆံပြီးတော့မှာနော်ကျုံလို့ဆက်ဆံမိသားစုကိုနော်စစ်တီတွေကိုကျုံလို့ဆက်ဆံပြီးတော့ဖိနှိပ်နှိပ်ကိုခဲ့တဲ့ဟာကအဲ့မကျေနပ်ချက်တွေကအဓိကတရားကမင်းတို့စစ်တပ်ပြတ်တော့နော်မင်းတို့စစ်တပ်ပြတ်တော့ဒုတိယတစ်ချက်ကမင်းတို့အင်အားပြုံးတည်မှုမင်းတို့လူသားအင်အားပြုံးတည်မှုနော်တောက်လျှောက်မင်းတို့ကြာဆုံးတာအများကြီးပဲမင်းတို့ကလူမရှိတော့ဘူးနော်နောက်တစ်ခါကြစ်ကူပေးနိုင်တဲ့နော်အရေးအသွေးလက်နက်ညံဖျင်းမှုဒီလက်နက်တွေကိုအရေးအတွက်ပြည့်မီအောင်မထုတ်လုံနိုင်တော့ဘူးနော်တော့ရှောက်ထုတ်နေရတာကွာဒီ update တွေပဲတော့ရှောက်ထုတ်နေရတာเนาะအရေးအတွက်ပြည့်မီအောင်ထုတ်မထုတ်လို့နိုင်ဘူးအရေးအတွက်ပြည့်မီအောင်ဆိုတင်းထုတ်နေပေမဲ့အဲ့ဟာတွေကိုအရေးအတွက်မစစ်ဆေးနိုင်ဘူးเนาะနောက်တစ်ခါပြစ်တဲ့လူတွေပြစ်တဲ့လူတွေကလည်းဖယဲသီးပြီးအထဲမှာအများကြီးရှိနေတယ်เนาะမင်းတို့လက်နက်ကြီးတွေလည်းမကြောက်ဘူးမင်းတို့လင်ရင်ပြစ်တာလည်းမကြောက်ဘူးအဘယ်လေးပြစ်လဲမင်းတို့သိပါလားเนาะလက်နက်ကြီးကပြီးပြီးသားလက်နက်ကြီးဥမာဘယ်ကောင်းလာလို့ရှင်အဲ့ဘယ်ကိုပြစ်မယ်ဆိုတော့မင်းပြောလို့ပဲသိပြီးသားเนาะအဲ့တော့မင်းတို့လေချောင်းပြစ်ကူကလည်းတနိုင်ငံလုံးဖြန့်ထားဟိုရခိုင်ကချင်းကရင်ချင်းအားအကုန်ဖြန့်လာတဲ့ခါကျမင်းတို့တွေမနိုင်တော့အဲ့တော့ဒီစစ်ပွဲကငါတို့လူထုတော်နိုင်ရင်အောင်မြင်မှုပဲเนาะဒီစစ်ပွဲကငါတို့နိုင်ဝင်နိုင်မှာနိုင်ဝင်နိုင်မှာအဲ့တော့မြောက်ဝရီကမနေ့ပြန်ဟုတ်เนาะအခုဒီတင်ဆက်မှုပြီးလို့ညတော့ဆိုလို့ရှိရင်တော့အချိန်တွေတခုတော့ကြာမှာပေါ့เนาะအဲ့တော့ကြောင်မျိုးမင်းမင်းတီအောင်ပါဒီမင်းကိုတီးသန့်ပြီးရရှင်လုပ်ပြီးတာဟာလားမင်းကိုတီးသန့်ပြီးရရှင်လုပ်ပြီးတာအဲ့တော့စစ်ပွဲတွေဖြစ်ပြီဆိုလို့ရှိရင်မင်းတို့အဲ့တော့ကိုရာဖုန်းတွေရှိရင်ဖုန်းတွေနဲ့တောက်လျှောက်ဖို့ဖွင့်ထားအဲ့စစ်ပွဲရဲ့အခြေအနေကိုမင်းအထက်ကပုံတွေကတစ်စက္ကန့်မြအကုန်ကတောက်လျှောက်တိနေရတယ်ကွာနော်စက္ကန့်မလုပ်ဘူးစစ်ပွဲရဲ့အခြေအနေကိုမလုပ်ပေးနိုင်တော့တာဟဲ့ကောင်ကြီးနော်မလုပ်ပေးနိုင်တော့တာမင်းတို့ကြာဆုံးခန်းဝင်နေပြီမလုပ်ပေးနိုင်တော့တာလုပ်ပေးနိုင်တဲ့အရေးချင်းစွာအာမရှိတော့တာစင်ပြေပြေမှာရှိနေတဲ့လူတွေကလည်းခုနကပြောလိုမျိုးမင်းတို့တောက်လျှောက်ကြုံတပေါင်းလို့ဆက်ဆံလာတဲ့အခါကျတော့မင်းတို့ပုံကန်နေတဲ့ကောင်တွေအများကြီးเนาะတော်လိုင်းရဲ့သဘောတရားကိုတချို့ကသိလာတဲ့အခါမှာဒါပဲလေအလံပြူတက်နေချာဆုံးတက်လာအဲ့တော့မြောက်ရီအလုံးစုံသိမ့်ပိုက်လိုက်ပြီဆိုတာလေးကိုမင်းနားဆွင့်ပေါ့เนาะဘာလို့ဝင်မတိုက်တာလဲဆိုတော့ပြည်သူနာမှာဆိုလို့ဟုတ်ပြီလားเนาะမြောက်ရီအေးအေးဆေးကုတ်ဖို့အတွက်မာဗျူဟာရတစ်ဖြတ်ချင်းတစ်ဖြတ်ချင်းတော့ကွာကောင်းလိုက်တဲ့ KNL ရဲ့ view ကွာမင်းတို့တည်ဆန်းမရောက်ဘူးပင်ဆောင်ပြီနော်အဲ့တော့နေဆန်းမျိုးတစ်မျိုးကတော့တော်လိုင်းရေးအင်အားစုတွေကိုကြောက်ရောက်တော့ပါမယ်ဆိုတာကိုတင်ဆက်ရင်ကျွန်တော်ရဲ့တင်ဆက်မှုဒီမှာပဲအဆုံးသတ်ပြစီဟုတ်ကဲ့အားလုံးကျေးဇူးများကြီးတင်ပါ